အလုံးနဲ့ရောတဲ့ပြောင်းလို့ရနိုင်တာကိုတဲ့ဟောဒီ brother မိထားတာကိုကြီးရောအလုံးနဲ့လာလို့ရလားဆိုပြီးတော့မိထားထင်ပါတယ်ပြောင်းလို့ရနိုင်တာဆိုတော့အလုံးတွေကဟိုဟာဒီ EPS တွေပိုင်းနဲ့တော့လာလို့ရပါတယ်ဒါပေမဲ့ EPS တွေကလည်းတည့်ရတိုင်းပဲအခုကစောင်းပွဲတွေပါရတဲ့ခက်တဲ့အပြင်မှာ EPS တွေနဲ့သွားမယ်ဆိုလို့ရှိရင် EPS နဲ့သွားမယ်ဆိုလို့ရှိရင်ကြားတဲ့အတွက်ကြောင့်လူတွေတော်များအခုကြောင်းနဲ့ပဲလာကြများပါတယ်ကြောင်းနဲ့ရကြတော့မြန်တယ်လေမြန်တယ်ဆိုတာဒီသူက6လလောက်ချိန်ပြီးလို့ရှိရင်ကိုကြီးရောကြောင်းထိုင်းတဲ့ browser က6လလောက်ပဲကြာတာဆိုတော့ကြောင်းနဲ့လာကြများပါတယ် EPS နဲ့လာလို့ရှိရင်တော့ကောင်းတာပေါ့သူကဟိုဒါပေမဲ့သူကအချိန်ကြီးကြာတယ်ဗျတော်တော်လေးကိုကြာတာစောင်းပွဲအမှတ်တွေကလည်းမြင့်နေပြင်မှာအချိန်ကြီးလည်းတော်ကြာတယ်9ရက်ရောက်ဖို့လေအားကြောင့်မို့ဒီ EPS နဲ့လာလို့ရှိရင်တော့ဘာကြီးကောင်းလဲဆိုလို့ရှိရင်တော့သူကတော့ဟိုအကြောင်းတပိုးကြီးပါကြီးကြောင်းတက်တာမဟုတ်တဲ့တော့ကြောင်းကြီးပါကြီးသွင်းရမလို့ဗျသူကနဲ့သူအလုပ်ဆက်ရုံမှဝင်ပြီးတော့လာစားရအိမ်ုံဖို့အဲ့လိုမျိုးကြီး EPS နဲ့ကတော့ပတ်စံချမယ်ဆိုလို့ရှိရင်တော့တော်တော်မိုက်တယ်ဒါပေမဲ့ EPS ကကြာတဲ့အတွက်ကြောင့်ဒီ EPS နဲ့ try တဲ့လူတွေကပဲဒီကျောင်းဘက်ကိုပြန်ပြီးတော့မြန်မြန်ရောက်ရှင်တဲ့အတွက်ကြောင့်ပြန် try ကြရတယ်ရှိရဗျကျောင်းတွေကတော့အချိန်6လတစ်နေ့ဆိုလို့ရှိရင်ကျောင်းတွေကတော့9ရက်ရောက်တယ်ဗျအဲဒါကြောင့်မို့တော်များများတော့အခုအလုံးနဲ့ပြောင်းရင်တော့ EPS နဲ့ try မှရမှာ brother တကယ်လို့ brother ကြာလာအောင်မကြိုက်ဘူးဆိုလို့ရှိရင်တော့ကျောင်း6ပြီးတော့လာလို့ရပါတယ်အဲ့လိုမျိုးဒီမှန်လို့ဖြေးပြလိုက်တာပါ bye bye see you